话透露你了呀呀，打你不到来边，套你啊，你你表吧我呀。你你这套，我也好呀不啦，我也好刚刚接的，被那的弄个歪歪毛毛糙糙去。ကျွန်တော်တို့ဈေးပေးတဲ့ကြောင့်ပြောကြရင်တော့တိုင်းပြမယ်เนาะဝင်တော့သူ့ရဲ့အရွယ်စားလေးတွေတိုင်းပြမယ်เนาะကိုကဈေးပေးလို့ရလို့စီးမဲ့အနေထားရှိရပါเนาะမစီးတဲ့ဟာတော့ကျွန်တော်တို့ကတိုင်းမပြတော့ဘူးเนาะကိုယ်เนาะဟိုဘာလို့လဲဆိုတော့တစ်ခုချင်းတစ်ခုချင်းကျွန်တော်တို့ဟိုကြာမှာဆိုလို့လေเนาะကိုစီးမဲ့ကြောင့်ပြောဆိုရင်တော့ဘာလို့စီးရလဲဘလို့ရေတွေးရှိတယ်ဘလို့စိုက်ရှိတယ်ကျွန်တော်ပြောပြမယ်เนาะမင်္ဂလာပါကိုရေမင်္ဂလာပါဗျဝန်တာဘာလို့အေးကြီးဖြစ်သွားတယ်ကိုတို့ရေဟုတ်ကဲ့ပါကိုစောဦးမင်္ဂလာပါเนาะသားကြတော့အမချက်နဲ့အဖြူမလာဘူးနော်သားကြီးတို့လာကြတယ်ဟောသားအဖြူပေးလိုက်ပြီဟောပြရောက်လာတာဘာရကိုဖွင့်မခံတာလားဘလောက်ပါလဲဘာရပေါ်ပါစေပါโอเคကျေးဇူးညသာပြောရလဲဘလောက်လဲนี่นี่ต้องเหรอท้าท้าอย่างล่ะท้าเอาใจดิท้าเอาใจดิกูแกบ่รู้เลิกจักมาเว้ยเนาะอีอ๋องเนี่ยกูดิอีอ๋องเนี่ยกูดิบ่รู้เลิกจักมาเลยเนาะแต่ว่าเนาะดาอีเลี่ยดิมาดิบักเป้ซี้ดาดิบักก็อตาเป้เปียอะเราอีหมกตัวดาก็ล่ะอีอ่ะไม่หนีอูเป้จี้อ่ะดิกองอ่ะเป้จี้อ่ะบ่เนาะเป้จี้อ่ะกองนี้ชื่อเนเนชะนาเลดิอเมียนนาเลดิป่ะเอาอย่าจี้ไปผมไม่เอาเถอะกูอ่ะบลาบะเลยบลาบะโอ้ก็ทําบ่มาเลยครับไปดิไปดิเปเลียสนิทไซบลาเลยเป70มาเลยบลาเลยนี่ๆบลาเลยญาติไซดีไซดีเหรอสนิทจ่อบ่นะ70น่ะบ่ปี้กูกูเนาะสนิทไม่อยู่นะสนิทกว่าสนิทสนิท6สนิท7กูเนาะสนิท6กว่าสนิท5ไส้เลียสะต้องได้ไม่อยู่กูเนาะแป้กาลาเลยบาเนี่ยตะเล20เอายามะล่ะเว้ยบา20เอาไม่เอาบลามาขึ้นมาเลยญาติ50แล้วมาล่ะไส้เลยไส้เลยเนาะအားလေလာโอเคညီမဒါလေးပြန်ပေးပေးပို့နော်တခြားလေးမမြောက်ဘူးတခြားလေးမြောက်ဈေးကောင်းကောင်းပေးမယ်နော်ရေလေးလာတယ်ဆိုရင်ချက်ကတော့လာပါတယ်ဒါပေမဲ့တင်းရကလေးကလေးအလက်ပဲရမှာခွဲဆိုင်လေးက6လောက်ပဲရှိမှာညီမ6တော့မို့6ကတော့မကောက်နော်14တယ်ခွဲဆိုင်14ဆိုတော့ဒါမင်းကလေးလက်ညွတ်တမီမင်းကလေးလေးမင်းကလေးပေါ့နော်ကျွန်တော်လက်တန်းလောက်မင်းငယ်လေးတွေဝတ်လို့ရတယ်နော်ဥရှိဆောင်ရေလေးတော့ပြရသေးတယ်လက်တန်းမရซีมาล่ะอะนี่เวลาซีมาจะตะไคซีเนาะอลุดิยังอโปปูจ่าล่ะเนาะอโปช่องออกลงจ่าอังกฤษส่วนละตันยายเนาะดิมาบลาเลยดาเลย20 20อามาเลยอ๋อมาเลยเว้ยเดเปจีนเนาะมะซูงาตะหยอกใจดางาตะหยอกเว้ยมางาตะหยอกเว้ยมาအနည်းဦးပြဝေးပါနှစ်ခုတတိယနှစ်တော့ဘယ်လောက်မှလဲအခု6000 6000တော့ဝယ်မရအောင်နော်အရေးလေးပါလေဝေးဆိုင်ဒီလိုကြီးရင်ကျတော့တတိယလဲကြတယ်နှစ်တိယလဲကြတယ်တစ်ခုတစ်ခုပေါ့နော်တတိယဝယ်တတိယဝယ်စီတတိယဝယ်စီပါတတိယဝယ်စီညီမတတိယဝယ်ဟာခါလေးပြောရလဲဘယ်လောက်လဲခွေ1800ชวนกาลาลิดาละเลยชวนนี่ตลอดละเลยนี่นี่บลาขึ้นมาเลยคว้าเวรุยาล่ะคว้าเวรุยาล่ะ500เอายามล่ะ500ไล่เสร็จ500เอาก้องๆ500เอาใจดิ500เอาคราวนี้กองนี้ไปกว่ายังน่ะคราวนี้กองအားလုံးအားလုံးတော့မိတ်ဆွေညီကိုတွေမင်္ဂလာပါနော်စတိတရမ6ရှိမယ်လျှာနံလေးပါနော်တစ်စက်တရမ1ရှိမယ်မမဆော့ဆော့လေးပါဗျ6တရမ8ရှိပါလေဗျ
ช่างกาลาดีกว่าเว้ยเนาะช่างกาลาดีกว่ามิงลาบาบุรีมิงลาบาเนาะตู้เจนเดียวชินมิงลาบาลุนกเวสไตล์เนี่ยละกลิซะเดนี่บาบีคราวนี้อ่ะเนเน่เล่กาลาเล่อ่ะตอกตัวတော့เนเน่ตึ้งเลยลูกพี่คราวนี้เล่นล่ะคราวนี้เล่นล่ะดีกองนี้ไปไปอ่ะเมนูอะไรมาเพิ่มมาเลยนี่กองป่วยแล้วฉะนั้นกองป่วยใจดาเลยกองป่วยตะป่วยเนี่ยโตเต็งเตียจอพี่ท่าเด้อเจ้าหน้าเด้อไอ้พวกนี้ยายเนี่ยตะป่วยเนี่ยยายเจ้าดิဖြစ်ပါတယ်လို့ပြောเนาะยีเจ้าส่วนတော့ปู่ไม้ดาบ่กว่าอย่าอ้าแท้မြင့်เลยกูเนาะเจ้าสิจอดาลงว่าပြောเสียบ่รู้เนาะอนาลุชินเนี่ยกูอนาชินเนี่ยဒီဘက်မှာအမြင်လေးပါဒီဘက်မှာတော့အဖြူဆန်လေးနည်းနည်းလေးပါဘာမှအမြင်ပါတော့ကိုတွေ့လားโอเคအားရအောင်တော့ໃຊ້တယ်လို့ကျေးဇူးပါညီမခါလေးဘယ်လောက်လဲလိုက်တော့ရှိတယ်ပြောဘင်းကြီးပြောပါဘောကျောင်းသိပ်ဘောတဆက်ကက်ကက်ရမလားမြုပ်ဆန်နေပါလေမြုပ်ဆန်ပါလို့ပါမပိုင်တော့လှတယ်ကြောက်ကအဲ့တော့ပါတယ်ကြောက်ကပါတယ်တော့ပါငါကွာဘယ်ပုံရှိပါဘုဘလာလားစီမလဲဘလာလားစီမလဲလို့ပါအဲ့ဒါပြီးတော့သုံးတော့ရှိတယ်ကွာမနာကျေလေဘောင်းပေးလိုက်ပါအဲ့ဘယ်လောက်လဲ30ရောက်ရမလား30ရောက်30ရောက်တောင်းနေခွဲကွာလားကြည့်ပြီနော်ဒါလေးကတကောင်းကို2000လုံးနဲ့ဝယ်ထားတယ်သူကကျတော့ဟာ30 30 size ကို6တားကောင်းတယ်အဲသူကကျတော့ဘာပေါ့ကျွန်တော် 16 size sorry 73 size 73 size ကိုအလုံးကြီးတယ်အနာလေးတော့ပါတယ်နော်ဈေးကပေါက်ပေါက်လေးဝယ်ထားဖြစ်တယ်အနာလေးပါတယ်နှစ်ကုန်းစီခွဲရောင်းမယ်အချီနှစ်ကုန်းအတင်းနှစ်ကုန်းဒါမှမဟုတ်အချီတစ်ကုန်းအတင်းတစ်ကုန်းနှစ်ကုန်းစီခွဲရောင်းမယ်ဗျာနော်ဒါကပ်ပဲဝယ်လို့ရအောင်လို့အမျိုးသမီးမျိုးသားကပ်ပဲဝယ်လို့ရအောင်လို့နော်တကုန်းဒီနှစ်ကုန်းနှစ်ကုန်း4000စီချထားတယ်ဘူးထည့်ပေးမယ်ဗျာနော်ကြိုက်တယ်ယူမယ်ပထမဒုတိယပေးမယ်ဗျာနော်ပထမဒုတိယပေးမယ်နှစ်ခုလုံးလည်းပေါင်းယူလို့ရတယ်အဲနှစ်ကုန်းကိုအရင်4000ရှိတယ်ဘူးပါမယ်ဆိုရင်ကျွန်တော်တို့က5500နှစ်ကုန်း5500အကြီးတကုန်းအတေးတကုန်းပါနော်ကြောက်သားလေးအကြီးတောင်လေးကြီးပေါက်လေးရှိတယ်နော်လေးကောင်းလုံးယူလဲရတယ်နော်ဝေနော်လေးကောင်းလုံးယူလဲရတယ်ပေါင်းပေးပါဗျာနော်5000ခွဲ5000ခွဲပါဗျာနော်ဘူးပါပါမလို့ပါဝေနော်ကိုမြင့်နိုင်နံပါတ်1ရမယ်ကိုမြင့်နိုင်ကိုကျော်ကျော်နံပါတ်2ရမယ်ဗျာကိုကျော်ကျော်ကပ်ပယ်ပါနော်အမျိုးသမီးနဲ့အမျိုးသားအဲနော်ကိုမိဘနှပါပဲဖြစ်ဖြစ်ကိုတငယ်ချင်းမိတ်ဆွေချိရတဲ့တို့ရေလက်ဆောင်ပေးလို့ရရနော်ဒီမှာလက်ခတာတာပဲရှိပါတယ်ကိုရေနော်ဟုတ်ကဲ့ကတိန်တရ80ပေးထားတယ်တဲ့ခုနကျွန်တော်ကြောက်လေးရောင်းပေးမယ်ဆိုတော့အဲညီညီပွဲစားပါနော်တရ80ကိုမရတာပါနော်တိန်တရ80မရတာဒီလိုသုံးပြီးရယ်နော80မလားမရတော့ဘယ်လောက်စီမတော့200လောက်မမြင်ရမှာ200လောက်မမြင်ရမှာနော်ကျွန်တော်မင်းကြီးကလေးကျိုးဝယ်တယ်ပန်းနဲ့အကျိုးနဲ့တော့တိတ်လို့မကွာဘူးနည်းနည်းပဲကွာမှာနော်ခင်ဗျာကျွန်တော်ပန်းနဲ့ကျိုးရဲ့အဖြူအကြည့်လောက2ကျိုးရဲ့ဗောနော်မင်းကြီးကလေးကျိုး360နဲ့ရတဲ့ထက်ကကျိုးနဲ့တော့တိတ်မကွာဘူးကွာနော်ဒါလေးကျေးဇူးပါ16 size ပါနော်ဝက်ဆိုက်က18ရှိမယ်ဒါလေးဘယ်လောက်လဲတတိယတတိယ
ောက်တတယောက်မှာ6တောက်6တောက်ရှိမယ်เนาะโอเคပါဒါလေးလည်းပါတယ်เนาะကျွန်တော်ဒါလေးကလယ်ဘေးမှာဆွဲဒီအနေနဲ့ပတိလေးတစ်လုံးတော့ထည့်ပြီးပါလှဟိုလှလာလေးဝေလို့ရတယ် WhatsApp ဝေလို့ရတယ်เนาะဒါလေးကကျွန်တော်က16 size ပါကျွန်တော်လက်ညှိုးနေတောင်ရှောင်းနေဆိုတော့ကျွန်တော်လက်ညှိုးထက်တုတ်တဲ့လက်တကြွယ်တွေပါလေဝေလို့ရတယ်เนาะအလေးအ6တောင်းကြပါ။အဲ့နောက်ပဲ三千米现在在那个工地。还批吗？你们？还接到不？打雷不打雷？打雷是啊嘛。打雷是啊，你那边吧，鬼。叫你有玻璃玻璃有吗？买电脑柜，别嘛，一问滴滴刷刷，叽叽咧咧，先到你就贴俾他了，也买的。ID 啊，我贵啊。但叫声是的，喏，你人一里来叫声是的，喏。不老嘛了？那我，谁呀？我来了。哎呀，老妹妹嘛。哎呀，老妹妹们的，你来少些十万，你来少十万，也十万。ပင်လာပါကိုလာမယ်နော်အခုအောက်ကနံပါတ်လေးလာမယ်ပြလာမယ်နော်ဘာရလောက်ရှိမလဲ200ရမလားကောင်းကောင်း200နဲ့ငါတိတ်ပေးထားတယ်ဆောင်းဖေးငါတိတ်ထည့်ထားတယ်တဲ့200နဲ့ငါတိတ်ပေးထားတယ်နော်โอเคပါတဲ့200အောက်တော့ကြိုက်တယ်ကောင်းကောင်းကြိုက်တယ်200နဲ့ငါတိတ်ပေးထားတယ်နော်ဟိုတို့ပေးမဲ့ဈေးကိုချိုးပေးထားကြတယ်ဗောနော်တော်မရဘူးပါ200ငါတင်တော့မရဘူးပေါ့ပါရှင်ဘယ်လောက်မှတယ်တော့ဟောပါရှင်900နေမှဆိုတော့ဆင်မပြေဘူးနော်10ဝက်10ဝက်10ဝက်တော့တပွင့်ကို90လောက်လိုချင်တာဘယ်ရအောင်တပွင့်ကို10နဲ့15ကြားမှာကျွန်တော်တို့ကဈေးပေးလို့ရတယ်ဟောကျွန်တော်တို့ဝယ်ပါပေါ့ကျွန်တော်အမြင်ပေါ့တော့ဝယ်နော်ပြန်ပြပေါ့နော်ဝင်ဟို73ဒိန်းဆိုရင်ကျွန်တော်တို့130အရေး10ပွင့်ကအရေး10ပွင့်ကကျွန်တော်တို့ကထားပါ20လောက်တွက်လို့ရတယ်โอเคโอเคပေးစိမမီလို့ပါခင်ဗျာโอเคကျေးဇူးပါဒါလေးမလောက်လည်းပြအချီသားလေး30ဆိုနေနေ5တယောက်ပကတ်ဘူးဝေးမှာဗျပကတ်ဘူးဗျအချီသားလေးနော်5တိတ်အောင်ပေးကြည့်ရမလားတတိမဘလာမဖြစ်မလဲဝင်စင်းနဲ့ွားနေတာဘလာမစီမလဲအမကြီးချောလာနော်ဖိုင်လေဟောခွဲထားလားနော်တတိခဏတော့တတိခဏတော့နတ်တိလန်ချီလန်ချီဒါလေးဘလာလဲ200ဒီနေ့ပြောပါ200နီးနီးမင်္ဂလာပါဘွေမင်္ဂလာပါဝေးလို့ပါလား200နီးနီးစာရီးကောင်းပြရတယ်เนาะဘယ်လိုလဲဘယ်လိုလဲကွာ300ရွယ်ကောင်းပြရတယ်ကွာ10ဘိုင်းရမလား10ဘိုင်းမားတယ်အောင်ဘာကဘူးပြဝင်းပါကောင်းပြလို့
ေးရှိတယ်ခလျားတော့ဘောနော်25တက်တက်မှာလေးရှိတယ်အနံပါနော်ခေါင်းကတော့ပါတယ်ဘော25တက်တက်မှာတုံးရှိတယ်ခေါင်းကမောမောဆော့ဆော့မရှိဘူးဘောနော်ခေါင်းပြလို့ဒီတော့ခေါင်းလုံးရင်တော့မိုက်တယ်နော်အဲအပေါ်မှာလည်းအေးဝင်းတဝဲပါမယ်နော်ဘောနော်အေးဝင်းတဝဲပါကျွန်တော်9တယောက်ပေးကြမလားတစ်ဆယ်ရဝေးသွားပြီဘယ်လောက်မှဖြစ်ပါလဲတစ်ဆယ်လက်ကြီးထည့်ပေးမယ်မေးပါလက်ကြီး5,000ထည့်ပေးမယ်ဟုတ်လက်ကြီး5,000ထည့်ပေးမယ်မေးကြည့်ပါဖေးသေးရှိလို့လားဖေးသေးရှိလားခေါင်းပါလို့ခေါင်းလုံးရင်ရရောက်ဖြစ်တယ်နော်ဩစိတ်ထွက်တာနော်ခုလက်ထည့်ပေးရလားအဲ့ကြောင့်ဘုန်းကြီးကမပေးရဘူး။ဟုတ်ပါဟုတ်ဈေးကွက်ကလေးကိုရင်နဲ့အခုနဲ့လုံခဲ့တဲ့3-5ရက်နဲ့မတူဘူးနော်။3ရက်တော့ဟုတ်ပါ။ဟာအေးလား3ရက်ကိုမတူဘူးကိုရအခုကဈေးကွက်ကြာဝိုင်းမှာလူရှိတော့တွေ့တယ်မလား။ရပါပြီမအေး။အဲစိတ်တော့မပြေဘူးကိုကျွန်တော်တက်ပေးလို့ရရတယ်တက်ပေးအောင်မလား။ဟုတ်ပါဘူးဘုန်းကြီးကတော့ဟုတ်ပါဘူး။ဈေးကွက်လာတယ်နော်။နမစတေးပါကိုတို့ရဟုတ်ကဲ့နမစတေးပါဗျ။ဘိုးလေးလည်းရွာပါတယ်အေးလည်းအေးပါတယ်နော်ခေါင်းလေးနည်းနည်းပါဝါပါရမယ်ပေချီတော့အဟန့်ရှိတာပေါ့ဗျာနော် 1-2 စီးမတက်မယ်ဗျာအာယုံရှိရှိလို့တက်မယ်စီးပါစီးပါကိုရလို့ပါ 1-2 စီးပရချလာစီးကြည့်လိုက်ပါကိုရလည်းပါဖြစ်ပါပေါ့ဟုတ်ချစ်ပါပါကျေကျော်နေနေလေးရောတယ်လေအမကြီးဟော်လီစစ်နေပြဘူးဟော်လီစစ်နေရရင်တော့ဆယ်ကြီးရာကြောက်ကြိုက်ပါလေအားစရာမနီးဦးမကြီးပေးကြည့်မလားကောင်းကောင်းတော့ပေးမယ်မနီးဦးမဘလာလာမန်းထားလေတော့ 35 ပေးတယ်တော့ဆက်မပြူနော်20 ဘတ်ချာလေကောင်းကောင်းကြိုက်တယ်မကြီးနော်